အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တဲ့အားလုံးလည်းမင်္ဂလာပါကျွန်တော်တို့ England Premier League ပွဲစဉ်ကအခုစတာမှာကျွန်တော်တို့၅ပွဲပဲရှိသေးတယ် Erling Haaland တယောက်ဘာလုပ်ပြနိုင်လဲဆို၅ပွဲမှာနေတွေ့ရတယ်၅ပွဲ August လအတွင်းမှာကန်နေ၅ပွဲမှာသူဂိုးပါဝင်ပတ်သက်မှုနဲ့တွင်းကိုးတွေအားလုံးစုစုပေါင်း10ချီလောက်တယ်21နှစ်သားကကစားမဘွား73ချီ hat-trick ရဖို့တယ်ဒါဟိုတနေ့ကဒီ Crystal Palace နဲ့ပွဲမှာအခုနောက်ထပ်တစ်ချိန် hat-trick ထပ်ယူပြတယ်ဒါ Nottingham Forest ပဲပွဲမှာသူတို့အရန်လွယ်လို့နေဗျာဒါသွင်းသွားတဲ့အလုံးကြီးကြည့်လို့ရှိရင် Fulham ရဲ့ဖန်တီးပေးကနေဒီရဒီမှာ Fulham ဖန်တီးမှု၄ချိန်အဲ့ဒီမှာ Erling Haaland တယောက်တည်းကိုဖန်တီးပေးတာ3ချိန်ဒါ Fulham ရဲ့ဖန်တီးမှုကနေ Haaland 6သွင်းနေနောက်တစ်ခါဒီရှုပ်ရှက်ခတ်တဲ့ကြားထဲကသူတစ်ခါထပ်ပြီးသွင်းလို့ John Stones ဖန်တီးပေးတာ Haaland 2ချိန် Erling Haaland ကသွင်းကိုတကွေးရဖို့အရန်မခတ်သလိုဒီတိုက်စစ်မှုကောင်းတယောက်မှာရှိတင်ရှိတိုက်တဲ့အရေးချင်းတွေအားလုံးရှိတယ်။နောက်တစ်ခုကသူက powerful striker တယောက်ဖြစ်တယ်။ patient ဖြစ်တယ်။နေရာယူမှန်နေဒါ run တွေ run တွေကနေလမ်းကြောင်းတွေအများကြီးဖွင့်ပေးနိုင်တယ်။ဒါက Manchester City က De Bruyne တို့လို Gundogan တို့လို့ကစားမတွေရဲ့အကြိုက်ပဲ။ဒီကစားမတွေကလူချင်းတဲ့ဘောလုံးကိုလမ်းကြောင်းနဲ့ချအောင်ကောင်းကောင်းပေးနိုင်တဲ့ passing အရေးကြီးအများကြီးရှိတယ်။ဒါဟာလန်အတွက်လည်းတကယ်ကိုကံကောင်းတာဆိုတော့ City လို့အသင်းမျိုးကိုလာတာကဒီသူ့အတွက်အများကြီးကောင်းတယ်သူ့အတွက် chance ပိုရတယ်ဘာလို့ Manchester City ကတပွဲကိုပဲ chance တွေ creator အလုံးပေါင်းမနည်းခွေလိုက်တာအခုပထမပိုင်းဒီကျွန်တော်တို့စပြီး WhatsApp နဲ့ပွဲမှာပဲကြည်ဂွန်ဒိုဂန်ရဲ့ဖန်တီးမှုကလည်းပယ်နေတရတယ်အဲ့မှာလည်းကြည်ဒါသူ့ရဲ့ဒါအဓိကတခါ Newcastle နဲ့ပွဲမှာလည်းသူတခါစွမ်းဆောင်ရည်တစ်ချက်ကြည့်လိုက်ဘုံပေါင်းတဲ့ပွဲကသူကန်ဆိုးလို့သူဂိုးမရတာဒါပေမဲ့ feel food တန်းတကူကောင်းမဆမ်းမဲ့ပြီးခဲ့ရင်သူတကယ်ဆိုအဲ့ပွဲမှာလည်းကိုးရတယ်။နောက် Newcastle နဲ့ပွဲမှာဒီ chance သူ3ချိန်ရတယ်။တကူပဲတွင်းနိုင်ပေမဲ့ဒါသူဘာလုတ်ပြနိုင်လဲဆိုပြတာကင်း။အခု Crystal Palace နဲ့ပွဲမှာ hat trick ရတယ်။အခု back to back အနေနဲ့ Northern Forest ပွဲမှာ hat trick ရတယ်။ဒါဟာ Haaland တယောက်ဂိုးမှုဆတယောက်အနေနဲ့ဂိုးဘလို့တွင်းရမလဲဘလို့နေရယူရမလဲဘာတွေလုတ်ဆောင်ရမလဲသူကောင်းကောင်းသိတာ။အခုပြသူ့တွင်းကိုတွေကြည့်ရင်ကောင်းတိုက်ကိုးတွေထပ်ပင်ကိုးတွေပန်နတီကိုးတွေ powerful run တွေကနေကိုးရတာတွေအကုန်လုံးတွေ့ရတယ်။ဒါဟာ Haaland ရှိမှရှိတယ်။နောက် Haaland လို့တိုက်စင်မှုတယောက်ရှိကနေ City အားလုံးမြုံလို့ရတယ်။ဘာမဆိုလုတ်ပြနိုင်တယ်။ဂိုးသွင်းစွမ်းရည်လား။နေရာယူမှုစွမ်းရည်လား။ကောင်းတိုက်စွမ်းရည်လား။အတူအကုန်ရတယ်ဗျ။ဒါကအခု City အတွက်တကယ်ဗျ။အရင်က City က focal point မှာအဓိက center forward တယောက်ကိုလိုက်ရှာတဲ့အခါမှာဒါသူတို့အမြဲတမ်း struggle ဖြစ်နေမယ်။အခု Haaland ရောက်လာတဲ့အခါမှာဒါတွေဘာမှမလုပ်တော့ဘူး။အေရီယာတွေကရအောင်ပို့သူရအောင်သူအမြဲရှိဒါအခုဆိုရင်ကြည်ပြ back to back hat trick ရတယ်ဒါပရီးမီးယားလိတမိုင်းမှာဒီလိုမျိုးလုပ်တာ9ယောက်ပဲရှိဟာလန်ကအဲ့လို elite list တွေကိုဝင်လာပြီ August လအတွင်းမှာဂိုးများဆုံးသွင်းတဲ့ Manchester City ရဲ့ကစားမဟောင်းဆာဂျူအဂွဲရို Sunderland ရဲ့တိုက်စစ်မှုဟောင်းနေကွင်းတို့ကိုကျော်ပြီးတော့အများဆုံးသွင်းတဲ့သူဖြစ်လာတယ် back to back hat trick သွင်းတဲ့ San Jin ပရီးမီးယားလိ August လအတွင်းပွဲအနည်းလေးနဲ့အများဆုံးတွင်းနိုင်တဲ့ San Jin အပါဝင် San Jin နဲ့အများကြီးနဲ့အစားဆိုတော့ဒီတက်ပိုလည်းတွင်မယ်ဆိုတော့ဘောလုံးပိသက်တွေနဲ့ Erling Haaland ရဲ့လက်ရှိဖော်နဲ့ Manchester City ရဲ့ဖန်တီးမှုအားကသူ့ကိုဘယ်လောက်ထိဂိုးတွေရနိုင်လဲပိသက်တွေအနေနဲ့သူဘယ်လောက်ဂိုးတွင်နိုင်မလဲကျွန်တော်ကတော့ဒီနေ့ရာသီမှာ Mo Salah တင်ထားတဲ့ပထမသူ့ရဲ့ Roma ကပြောင်းလာတဲ့ San Jin ထက်တော့ချိုးပြီးတော့35ဂိုး36ဂိုး35လောက်တော့ရနိုင်မှာပေါ့ဒါသူ့ရဲ့အနေထားပေါ့တန်ရတာမရဘူးဆိုရင်တော့စားလက်ဆန်ကျင်ကိုချိုးနိုင်တယ်လို့ထင်တယ်။ဒါပြေးသက်တွေအနေနဲ့ဘယ်လိုမြင်လဲ25ဂို20နဲ့25ဂိုကြာလား25ဂိုနဲ့30လား30နဲ့35အထက်လားဒါကိုယ့်ရဲ့မြင်လေးကိုကိုယ်မှမဝင်ရောက်မှတ်ချက်ပေးကြပါလို့ကျေးဇူးတင်ပါတယ်ကျွန်တော်ကတော့35အထက်လို့တော့ကျွန်တော်မြင်တယ်ဗျဒါကျွန်တော်ရဲ့အမြင်ပေါ့လေအားလုံးကျေးဇူးတင်ပါတယ်